我的作业。好了，我那不要来，先留一下吧。嗯。没嘛了，那保密吧，再见一下吧，外卖的，啊，对过来的。 没事的，叫没事的，叫。俺爹也留了。俺爹也留了。俺爹。好啊，阿爹没回我呢。没有。我也留了。你鸡蛋我没了。没有。八斤八斤母。哎呀，几多了？哎呀。 没了呀！没有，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 没
ကျွန်တော်အရှင်းကကတ်မိကတ်တယ်။ဆိုင်လေးမဆိုင်လေးတွေတို့လိုမိတာကိုကလှိပ်ပြီးကတ်ပြီ။ငါ့ကိုခေါ်ခွင့်ရမယ်ကို။ငါ့ကိုမဆက်ဘူး။မင်းကဘယ်လိုလဲ။ကျောင်းသားဖောင်းလေးဆော့ပေးရအောင်။ကျောင်းသားဖောင်းလေးဟမ်ဒီတော့ငါတဲ့မေးဖောင်းလေးဆော့ပေးရအောင်။အဲကျောင်းသားကျောင်းသားငါတဲ့ဖောင်းပဲပုံပါလို့ဆိုရနှစ်နှစ်ပဲ။ဒီကဒီဝင်လို့လည်းအားချာကျွန်တော်ဘွားနေတော့မဆောင်ဘူးလက်သေးပုတ်တယ်ပြီးပါပြီကျွန်တော်ဝင်မရီရပတ်သမှုလို့ပါဘာသာမဟုတ်ထောက်ခိုင်းပါပါစင်းနေဘုမတဲ့ထောက်ခိုင်းပါဘုမတဲ့ဟုတ်ကဲ့ပါခုခတ်တော့မှာနော်ကြေးလေးလုပ်နေလို့ပါမချက်ချက်ရှိပြီလေချက်ချက်ရှိရဝက်စားတော့မှာနော်လိုင်းရှယ်လေးလုပ်ပေးတာပါနော်အားလုံးမှာတခြားလူတွေကြည့်လို့ရအောင်တန်းဟုတ်ရဲ့အားဒီကျွန်တော်တို့ကျွန်တော်ပတ်သမှုလားကျွန်တော်နိုင်တယ်ပြန်ပြီပြန်မယ်ဗျကျွန်တော်ဒီနေ့ပြဝဲပြီးပြန်မယ်ဟိုကတော့ဘွားတော့ရတယ်တသိန်းတော့ဒီပြဝဲတမျိုးဖြစ်နေပါကောတသိန်းတော့တော့နေတာတော့တော့နိုင်ပြီတသိန်းတော့ဘယ်လိုကုန်ရအောင်ဘယ်လိုပြန်ပြန်ကောင်းကြည့်ရအောင်ညာလေးနောက်ကြည့်ရကျွန်တော်တကယ်မပါဘူးတသိန်းဘာမှမနေဘူးဘာလဲမနိုင်ဘူးဟောတာကဘာလို့ပြောင်းလဲဟုတ်လားမနေ့တတိယတော့မရပါဘူးတသိန်းမရတော့ဟုတ်အားလုံးကတော့ပွဲစပါပြီနော်ဟယ်လိုဘာကြီးတော့မမြင်အောင်ကိုဟုတ်ကဲ့ပါဘူးတော့ไม่จ๋าครู2000ยาแม่อันนี้5000ด้วยเลยโอ้โหโทรเรียกไม่ได้ครับโอ้โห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 โอ้โ
မရလေ तू तू တက်ကိုကြမမီးလေငါတကရိုင်းငါတကလောက်ဝမ်းမှာကိုချမ်းကြီးနည်းနည်းလေးစောနေသေးလို့တဲ့ဘွေးကစနစ်ဆိုလောက်ဝမ်းမှာနော်တရေကသူ့ကလေးနေမကောင်းလို့ဗျာနော်စေကန်းသွားပြနေတယ ဟုတ်ကဲ့ပါကိုတွန်းလို့ရင်အခုကနေပြီเนาะအခုမှစခတ်တာเนาะဟုတ်ပြီဟုတ်ပြီသုံးသားလားသုံးသားดูวันมาฮะอ๋อไม่เอาดิงานก็น้องมา1 2บาคิดว่าตัวพันธุ์ไม่ใช่ไม่ใช่ปะดามากูอยู่รอดตาออกมาปะดาI like it.เนาะ
ya lấy mặt thay qua hello cô em tôn nào nhầm rồi phố xếp là gì vậy dạ nó ok cái nó lôi lại nó ok ok Faiseba Faiseba Five seven. Five seven, ma. Five, eight, seven, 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 eight,
ကိုယ်ရင်းတော့သွားတယ်အဲ့ဒါအတွေ့အကြုံတွေ့တော့အဲ့ဆက်မှာဒီပြောင်းမှုဒီအရောဒီကတော့ဟုတ်တယ်ဟောဘာကြီးဘာကြီးမိမာလို
ုံးပါတော့တော့7 8ပါကိုဆုံးပါ7 8ပါကျော်ကြီးကမပြန်သေးဘူးလေဘူးပဲကျွန်တော်ဒီလာကြီးရောက်ပါ8 over 8 over 8 over ဖြစ်သွားပါပြီเนาะပေးလို့လိုင်းရယ်ဆယ်လေးလုပ်ပြီးအားပေးကြပါအောင်လေ8 over မတူပါဘူးဗျာเนาะ8 over ဘောလုံးမသာဘူးတရားအေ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 းไอ้ออบาผมไม่ได้ชิมแล้วดูไอ้กูอล่อยมาโตได้แล้วแล้วไปกว่าพี่ว่าดูออกเสร็จแล้วไอ้ออบาไอ้ออบาအဲ့ဘယ်မှာဖြစ်လို့ပြန်လို့မဟုတ်ဘူးကြောက်ကရှိတော့တရားနောက်ဆုံးအဲ့အော့ဖြစ်သွားပါပြီနော်အားကြောင့်၅ကြောက်ရမယ်ဗျာအေးအော်ပါနော်ဘာကြီးရဲ့အရင်မဲ့ဘွားရယ်နော်အကားမနေရဟိုဘက်ကလွယ်ဒီနေ့ကကျွန်တော်ဘက်ကအေးအော်ပါဘာကြီးဒီဘက်မှာလာပြီဒီနေ့ကဘောမနေဘူးလို့ဘာကြောင့်ရင်းကြည့်ဘောမောင်းတယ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 ်အေးအော်ပါအာဒီမှာကိုရဲနံတော့ဒီမှာလာပြီးတော့ဟောလိုက်လို့နေတယ်မှာခါလောင်းမှာလေပြီးသွားတော့ဝဲတော့အကွက်မြင်တယ်အိတ်အောပါနော်ကောကအတန်းနဲ့ဒီနေ့မှကြားတယ်အရင်နေ့နေမကြားဘူးအိတ်အောပါပဲနော်ဒီနေ့မှကြားရမှာပဲနော်ညာအရှိန်မပြေသေးအတန်းထွက်နေတယ်မင်းအဲ့နော်ကလိုင်းနဲ့မုန်းရောနဲ့မျိုးမျိုးကြီးဝင်ပြောလေးရတယ်။ဒါလည်းကျွန်တော်လောင်းပါတော့။ဓာတ်ရီရအောင်။အေးဩပဲလား။ကလိုင်းတော့ဖုန်းလိုက်ပါ။အေးဩပါ။အေးဩပါပဲနော်။ရာပြီတော့။ဟောဒီလိုမှအမေရောဘုန်းတော်ရော။ဒီလိုမှဝိုက်ပြန်။နိုင်အိတ်ပါ။အကြီးကြီးဟိုဘက်ရွှေ့မယ်ဗျာနော်။ဟိုမှာနေရိတ်ဝိုင်း။ဓာတ်ပြီးတဲပွဲပါနော်။ကပ်ဘလူးတို့တဲပွဲ။ထဲမှာနိုင်အိတ်ပါအဲ့ဒီကောင်ကညမီမီအေးဝင်နေမယ်ဝေးဩဝင်နေမယ်ဟောလာပြန်တယ်ဒီလိုရမယ်အဲ့လိုရမယ်ပြရပါလေနိုင်အိတ်ပါနိုင်အိတ်နိုင်ပါနိုင်ဩပါနိုင်ဩပါအဲ့ဒါတော့တိတ်တော့ဆိုရင်မလို့မရှိဘူးငါပဲချောင်းနဲ့ငါပဲချောင်းနဲ့နေရကျော်နေရကျော်လေနေရကျော်နေရကျော်လို့ဩနေရကျော်နေရကျော်နိုင်ဩပါဩပါပဲနိုင်ဩပါပဲနော်နိုင်ဩပါနိုင်ဩပါချောင်းချောင်းမထားတော့ဘူးညာဟေးကြောက်စပေါ်တက်စားဒက်နိုင်မှာဒက်နိုင်ဖြစ်သွားပါပြီနော်ဘာငါးပြည့်ရှင်ဟိုလက်နိုင်ဖြစ်သွားပါပြီနိုင်လက်ပါပိုင်နေချောပဒန်းနေလို့နေရတာမေးရတိုက်ကလာတယ်ဟုတ်ဒါရုံကြီးဟုတ်တယ်ဒီလိုက်ကိုရင်းတော့မိမကြောက်တယ်အကုန်တိတယ်ဗျာနော်လိုက်ထဲမှာမကြွားနဲ့လက်နိုင်ပါအော်ပါပါပါအဲ့တော့ပေါ်တော့နည်းပြန်ဖြစ်လာမယ်ဗျာအဲ့တော့ပေါ်တော့ပြန်ဖြစ်လာမယ်ဗျာပါတော့ရှိတော့ကတော့ရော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 နတ်နိုင်ပါအာဟာတက်ပါနိုင်တက်ပါအာလေးပလိုက်တက်ပါနိုင်လက်ပါ哦、oh.
ပါတယ်ပေါ့ဟာပထမဖတ်တော့ဘယ်လိုပထမကုလေးညာရင်ဖတ်လိုက်အဲ့တော့ချူးထဲပေါ့လေပေါ့ဟုတ်လားဒါတော့ဘာလို့လဲလောက်ကြည့်တော့ဟေးပထမဖတ်တော့ကျွန်တော်ဟိုနေဝင်းထွက်ပွဲကြေးစားဆိုတာပြည်တဲ့အတွက်အကုန်လုံးနှစ်ဖက်လုံးအသာပဲတာတဲ့ထင်းလို့စော့မှာပဲနော်ဘယ်ကွင်းမှာလဲတောင်ကူမှာပါ လက်អោបបាទណាលក់អោបបាទអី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 លក់អ
Entonces saben que un tapa guava, ¿no? One lap de guava. One lap de guava. Lo guama. Lo guama, ¿no? Dai. Garu mau kena mana? Nanti lama ke bumi. Mampu tempoh kiri. Dia tu lah bina fungsi lah mana? Biar. Seni pa. Nanti lama lawan dia. One lap, no? So the master, my boy, you boy, my boy, no? Ah. Two, one, ah. Sandama ba. One, two, Chana, you look good. Come on, do one more. You boy, I'm not here, no? I'm not doing good, man. One, two, so you made about that baby. No, they baby, may I see? Nhiệm vụ chào chào nếu mà chào in chào chào chào
ไม่เอาเลยนี่เราเล่นเด็กเลยตัวเฮ้ย
哇娘吧哎哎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 哎都怪吧都是因为难道就歪了呢高了吧八月来来来都怪吧那不会了最高那边呢好怪别打包你好怪嘛我要了最高的鱼啊主人过的嘛呗你不要拿着外边给他嘞哎白提掉 no 的哦那边好怪吧呢好怪吧好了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 好乖好吧乖好吧这个可怜你们高难了谁敢多比较的乖好吧好乖吧那你外面带外拉吧里面外高那边啊没你的没你的路文一塞书那边啊路文一塞书那边路文一塞书那边乖好吧把一塞呗吧哎你把刀哎你把刀你说话吧你讲呢你不会这一年吧你说话吧这就这么的那我是吧这样呢我不敢来说你们没办法阿龙我接着这么的